Microsoft project ဖွင့်လိုက်ပြီဆိုရင်ဒီမှာproject 1နောက်တစ်ခုဆိုရင် project 2 project 3အဲ့လိုဆင်းနိုင်သွားပါတော့ဒီရောက်အပေါ်ဆုံးဘာကြီးကိုကျွန်တော်တို့ဘာလို့ခေါ်ဆိုတော့ title bar လို့ခေါ်တယ်โอเคเนาะအဲ့မှာ title bar မှာဆိုရင်ဒီဘက်မှာ quizzes toolbar ပါမယ်ဟောဒီမှာminimize ဟုတ်ပြီเนาะဒါ minimize တွေပါမယ် minimize ဆိုရင်အောက်ဆုံးဒီမှာရောက်သွားပြီပေါ့เนาะအဲ့တော့ minimize ပါမယ်ပြီးရင်ဒီမှာ restore down ဒါယူကျွန်တော်တို့ကအကျဉ်းကျယ်ရွှေ့လို့ပြုလို့ရတယ်ဟုတ်ကဲ့เนาะအဲဒီလိုမျိုးတွေအကျဉ်းကျယ်လုပ်လို့ရတယ်ဟုတ်ကဲ့เนาะလိုမျိုးတွေအကျဉ်းကျယ်လုပ်လို့ရတယ်အကျဉ်းကြီးချက်မယ်ဆိုရင် maximize ဆိုအကျဉ်းကြီးဖြစ်သွားတယ်ဟုတ်เนาะဒီဘက်ကကျွန်တော်တို့က close space တာပေါ့เนาะအောက်ကဆိုရင်တော့ဒီမှာဒီ window ကိုပိတ်လိုက်တာပေါ့โอเคဒါကြီးကိုကျွန်တော်တို့ဘာလို့ခေါ်လဲဆိုတော့ ribbon လို့ခေါ်တယ်ဟုတ်ကဲ့เนาะribbon လို့ခေါ်တယ် ribbon မှာတွေ့တဲ့ဆိုင်မှာ test နဲ့ပတ်သက်တာရှိမယ် resource နဲ့ပတ်သက်တာရှိမယ်ဒီ ribbon လို့လည်းခေါ်မယ်တော့ menu bar လို့လည်းခေါ်မှာပေါ့နော်တော့ဒီရောက်မှာဆိုရင်တော့ဘာရှိမလို့ဆိုတော့ test area ရှိမယ်ဒီဘက်မှာကျွန်တော်တို့ test တွေရိုက်ထည့်မှာပေါ့နော်ဟိုခုနကတော့ WBS style ပဲပေါ့ WBS style နဲ့ကျွန်တော်တို့ web breakdown structure တွေနဲ့ကိုလုံးမဲ့ project မှာလုံးမဲ့အလုပ်တွေဘာတွေရှိအောင်ဆိုတော့အသေးငယ်ဆုံးထိခွဲချပလိုက်တော့ခွဲချပြီးတော့အဲ့ဒီအောင်ဘယ်နည်းရကြာမှာတော့ duration ဘယ်ရက်မှာစမှာတော့ဘယ်ရက်မှာပြီးမှာတော့သူ့ share ဒီရလို့ဖို့တဲ့သူရှိရဗာတွေပြီးရမှာတော့ဒါပြီးရင်ဗာဆက်လုံးမှာတော့အဲ့ဒီမှာpredecessor နဲ့ successor နဲ့ဒီမှာချိန်မှာပေါ့နော်ဒီ area ယူဒီဘက်ချမ်းကဒီဘယ်ဘက် area ယူဘာလို့ခေါ်လဲ test area လို့ခေါ်တယ်ဒီမှာ test ပေါ့ gam chat လို့ခေါ်တယ်ပေါ့နော် gam chat test area ကြီးပါမယ်ဟောဒီမှာစင်တော့ဘာကျွန်တော်တို့ဘာ chat area ပါမယ်ဒီမှာတုံးလေးတွေနဲ့အယောင်လေးတွေနဲ့ပေါ့နော်ဒီမှာဘာ chat အဲ့အောင်ကျွန်တော်ဒီမှာဟိုဖြစ်လို့ရအချင်းကျယ်လေးလုပ်လို့ရတယ်ဒီမှာဒါ black green ပုံစံမျိုးပေါ့နော် black green ပုံစံမျိုး okayဒါခုနှစ်စင်တွေရောက်သွားပြီဟုတ်နော်အဲဒီအစဉ်အဲ့လိုမျိုးဒီမှာကိုယ်တိုင်လည်း feed ဆွဲလို့ရတယ်လို့ဟောဒီမှာတိုင်းချင်းတွေဒီမှာပြောင်းသွားတယ်ပေါ့နော်အဲ့တော့ဒီကြားကျွန်တော်တို့က view ပေါ့နော်ဒီမှာဒါ view ဟော view မှာတစ်ခုချင်းစီရှိသေးတယ်နော်ဒီမှာတစ်ခုချင်းဒါ Gantt chart view ဒါ test usage view ဒါ team planner ဒါ resource sheets ပေါ့နော်ဒါ report ဒီမှာတစ်ခါလေးဟောဖြစ်လို့ရတယ်ဒီမှာအစဉ်သင် view တွေရှိတယ်ဒီမှာ minus ဆိုရင်ဒီဘက်ကအချိန်ကြီးကျုံသွားမယ်ကတ်သွားမှာပေါ့နော်ဒီဘက်ဆိုရင်တော့ဒီမှာ round တိုင်းကျဲသွားနိုင်မယ်โอเคအဲ့ဒီတော့ဒီမှာဟိုဖြစ်ရင်ကျင်းကျေသွားသလားဘာလေးပေါ်လာမလို့ဆိုတော့ scroll bar လေးပေါ်လာမယ်ဟုတ်ပြီနော်တချို့ဒီမှာ timeline တွေဒီမှာမြင်ရတဲ့စက်အောင်ဒီဘက်မှာရှိနေအောင်မှာဒီ scroll bar လေးဖိပြီးတော့ကျွန်တော်တို့ကဆွဲသွားလို့ရတယ်ဟုတ်ပြီနော်ဒီဘက်ကတော့ကျွန်တော်တို့ကဒီမှာ timeline ပေါ်နေပေါ့နော် timeline ပေါ်နေဆိုတာတော့ဟို view မှာဘာလို့မင်းချစ်ခဲ့လို့ဆိုတော့ timeline ကိုမင်းချစ်ခဲ့လို့ဟုတ်ကဲ့နော်ဒါမပေါ်ခြင်းဘူးဖြောက်လိုက်မယ်ဆိုဒီမှာအမှန်ကြီးဖြုတ်လိုက်မယ်ဒီမှာ timeline ဆိုတာမရှိတော့ဟုတ်ကဲ့နော်ဒီမှာ Gantt chart မှာတော့ test တွေရေးမယ် i test တွေရယ် static finish state တွေဆိုတဲ့ဒီဘက်မှာသူအယောင်လေးဒီမှာပေါ်လာဘယ်လိုပြီးရင်ဘယ်လိုဘားလေးနဲ့ပေါ်လာမလို့ဆိုရင်တော့ဒီဘက်မှာကျွန်တော်တို့โอเคအဲ့တော့သူကကျွန်တော်တို့ဟိုမှာဒီဘက်က test တွေထည့်ပြီးပြီဆိုမှာဘယ်လိုလေးမြင်ရမှာတော့ပေါ့ဒီမှာ formats မှာဒီလိုမျိုးဘားလေးတွေဒီမှာဘားလေးတွေနဲ့တို့ကမြင်နေရမယ်โอเคเนาะမြင်နေရမယ်အဲ့တော့ကျွန်တော်တို့ကဒီ schedule style ရှိမယ် presentation style တွေရှိမယ်ပေါ့နော်โอเคအဲ့တော့ပြီးမှ test တစ်ခုချင်းစီတော့ထည့်ပြီးတော့အသေးစိတ်အကြောင်းအရာတွေကိုထပ်ပြီးတော့လေ့လာကြမယ်ဒါကတော့ Microsoft Project ရဲ့ပထမဆုံးမြင်ရမယ့် user interface ပါ